มิงลาบาปริเดจิโอยดีกนี้มาโรนัทท้องเสงาคุณิกาทัชิทากเดสกาลิโกตินเซบิตวาลูบารีสกาลิการ์โรมิสินดันฟานเนจูเอกินาลูอามิชิเยอมุสินนาอูเนซาตินทาบารีตุนาอูฮามุเยคังซองเวตาเอวอมเนตุยาโกกริฟฟินโดโกแฟนซีโพลงนีจาบารีเอวอมยิอโกมิยาเยตินยาโกชามยองไตไคจายากริฟฟินกาตุยาเลนัทวินเนสินติผิดนิเคปีจูเอโกอจอติตวาซีราจาเอดิลูโกปงชองนีโพไตตวนไลบารีดังโกติตวาเดคามาโรมิสินกากริฟฟินโกไตไคโพจูซาปีนออูซะลงโกตะนันเนเปียไลบารีกริฟฟินโกปาอจอติตวาอองอองเมเมปิ่ลุไนปีแอนาวมิสินกาเวตาเบเนียมาเลซวาโกเซเลชาพวยบารีသူတို့အဲ့ဒီအထဲကနေထွက်မသွားမရှင်နောက်ထပ်ပြက်ခတ်မှုတွေဖြစ်ပေါ်လာပြီးတော့ပြင်းပြင်းထန်ထန်တိုက်ခိုက်ကြပြန်ပါလေဗီတာကမီဒီယမ်ကိုလဲကျသွားစီခဲ့ပြီးတော့သူ့ကိုတတ်ဖို့လုပ်ပေမဲ့ဒီအချိန်မှာကျိုဝဲကတခြားရဲဝင်တဲ့အသူရောက်ရှာလာခဲ့ပြီးဗီတာနဲ့သူ့ရဲ့အကိုကိုချက်ချင်းဖမ်းဆီးသွားကြပါလေထောင်ထဲမှာပို့ခင်ဗီတာကသူ့မကြခင်မေးစင်ကိုပြန်လာတွေ့မယ်လို့ပြောသွားသေးပါလေဒီအဖြစ်အပျက်ပြီးတခဏမှဆင်တော့မင်းစင်ကသူ့စနီးကြောစလီနဲ့အိမ်မှာရှိနေခဲ့ပြီးသူတို့အချင်းအတန်ကြာစီစဉ်ခဲ့ရတဲ့ကိုယ်ကိစ္စအကြောင်းပြောဆိုနေကြပေမဲ့နောက်ဆုံးမှမဖြစ်မြောက်ခဲ့ပါဘူး။ဒါပေမဲ့မင်းစင်ကသူ့ရဲ့စနီးကိုအမြဲတမ်းပန့်ပိုးနေပြီးတော့အကောင်းဆုံးလုပ်ဖို့တိုက်တွန်းအားပေးပါရင်ရုံခန်းမှာဆိုတော့မင်းစင်စီကိုထောင်ထဲကအဘော့မြီအကိုတို့ရုတ်တရက်ထူးထူးဆန်းဆန်းပျောက်ဆုံးသွားတဲ့တဲ့င်းကိုသူ့ရလုဖို့ကင်ဖက်တယောက်ကလာရောက်ပြောကြခဲ့ပါရင်ဒါတင်မကတီးပဲနဲ့တက်တက်အထောက်အထားတွေကလည်းမကြံမျက်မြင်တွေ့လိုက်တဲ့လူကလည်းမရှိတာကြောင့်သူတို့ကဗီတာနဲ့ဂရီဖင်အဘော့ကိုဒီအတိုင်းလွတ်လိုက်ရပါရင်မကြခင်ဗီတာတယောက်လွတ်သွားတယ်ဆိုတာကိုတိသွားတဲ့အခါမှာတော့မင်းစင်ကသူ့စနီးရဲ့လုံချွေးကိုစိတ်ပူသွားခဲ့တာကြောင့်သူမစီကိုချက်ချင်းဆက်သွဲခဲ့ပါရင်ဗီတာရဲ့ချင်းချောက်မှုတွေကိုပြန်လည်တတိယမိတာကြောင့်သူကလည်းတေရှာပေါက်သူ့စီကိုတွေ့ဖို့လာမှာဖြစ်ပါမမျောလင့်ထားပဲနဲ့ဖုန်းကင်လိုက်တဲ့သူကကြော့စလီမဟုတ်ပဲနဲ့သူ့ရဲ့အိမ်ရောက်နေနေခဲ့ပြီးသူ့စနီးကိုဓာတ်စခန်းအဖြစ်လုပ်ထားတဲ့ဗီတာဖြစ်နေခဲ့ပါရင်မင်းစင်ကသူ့ရဲ့အိမ်ကိုအပြေးပြန်လာခဲ့ပါရင်ပြန်တဲ့လမ်းမှာဆိုတော့သူဟာကျိုးဝဲကိုဆက်သွဲလိုက်ပြီးတော့သူ့ရဲ့အိမ်ကိုရဲတပ်ဖွဲ့ဝင်တဲ့အသူလာခဲ့ဖို့ပြောလိုက်ပါရင်ဒီအတော်အတွင်းမှာစာနာထောက်ထားမှုမရှိတဲ့ဗီတာကကြော့စလီကိုရဲဆက်ဆက်တပ်ပြလိုက်ပါရင်မင်းစင်ကသူ့ရဲ့အိမ်ကိုရောက်တဲ့အခါမှာတော့သူ့စနီးဖြစ်သူဟာဗီတာရဲ့တပ်တာကိုခံလိုက်ရတာမြင်သွားခဲ့တာနဲ့ဝမ်းနဲ့ကြည်ကွဲခဲ့ရပါရင်သူကဗီတာကိုတခါတည်းတနက်နဲ့ပြစ်လိုက်ဖို့လုပ်ပေမဲ့ကျိုးဝဲကသူဗီတာကိုတတ်ဖို့လက်မလျှော့မရှင်သူ့ကိုတားလိုက်ပါရင်ကျိုးဝဲနဲ့ရဲဝဲကဗီတာကိုလက်ထက်ခတ်ကထောင်အထဲပြန်ပို့လိုက်ကြပါရင်ဒီအဖြစ်အပျက်ပြည့်ရနောက်မင်းစင်ဟာသူတိတ်ချရတဲ့သူ့ရဲ့ဇနီးတိတ်ဆုံးမှုအတွက်ဝမ်းနဲ့ပူဆွေးစိတ်ဓာတ်ကျနေစေဖြစ်ပါရင်တနေ့မှဆိုတော့ကျိုးဝဲသူ့စီကိုလာရင်နဲ့သူ့ရဲ့ခေါင်းကိုရှင်းဖို့ခရီးသွားတာဖြစ်ဖြစ်အမဲလိုက်ထွက်တာပဲဖြစ်ဖြစ်လှုပ်ဖို့အကြံပေးပါရင်မင်းစင်ကလည်းကျိုးဝဲရဲ့အကြံကိုလက်ခံလိုက်ပြီးတော့အမဲလိုက်ထွက်ဖို့ပြင်ခဲ့ပါရင်ဒါပေမဲ့သူဟာဒရိတ်ဆန်တွေကိုအမဲလိုက်ထွက်မှာမဟုတ်ပဲနဲ့သူ့ရဲ့ဇနီးတိတ်ဆုံးမှုကိုလက်စားရှိဖို့အတွက်ဗီတာရကိုဂရီဖင်ကိုအမဲလိုက်ထွက်လာတာဖြစ်ပါရင်ဂရီဖင်ရဲ့တီနီယာကိုတိနေတဲ့မင်းစင်ကကျိုးဝဲနဲ့သူ့ရဲ့လှုပ်ဖို့ကန်ဖက်ကိုအချက်ပေးကရဲဝဲနဲ့အတူလာဖို့ခေါ်လိုက်ပါရင်ကျိုးဝဲကိုခေါ်ပြီးရနောက်မှာဆိုတော့မင်းစင်ကချက်ချင်းအထဲကိုဝင်သွားခဲ့ပြီးဂရီဖင်ကိုချောင်းမြောင်းတိုက်ခိုက်ပါရင်တွေ့ဝေရှင်းမရှိဘဲနဲ့ကျိုးဝဲနဲ့ရဲဝဲရောက်လာတဲ့အချိန်မှာမင်းစင်ကတော့ဂရီဖင်ကိုတတ်လိုက်ပါရင်တခြားလူတယောက်ကိုတတ်လိုက်တာကြောင့်မင်းစင်ကလည်းချက်ချင်းအဖမ်းခံလိုက်ရပြီးတော့ဗီတာရှိတဲ့ထောင်အထဲကိုရောက်လာခဲ့ကသူ့ရဲ့ဇနီးတေဆုံးမှုအတွက်လက်စားရှိဖို့ဆက်လက်လှုပ်ဆောင်ပါရင်အစီအစဉ်အတိုင်းမင်းစင်ကဗီတာအဘော့နဲ့ထောင်တစ်ခုအထဲမှာကြာပါရင်ထောင်မူလက်စတာနဲ့ဘမ်ကမင်းစင်ကိုသူ့ရဲ့အချင်းခံတဲ့ခေါ်တော့ပါရင်အဲ့ဒီနောက်အဆောက်အဝယ်ကသူ့စီကိုလာခဲ့ပြီးထောင်မူအခန်းကိုလာခဲ့ဖို့ခေါ်ပါရင်ထောင်မူရုံးခန်းကိုရောက်တဲ့အခါမှာတော့စင်သားလိုအမည်ရှိတဲ့ထောင်မူကဒီထောင်အထဲမှာရှိတဲ့ထောင်တာအတော်များများဟာမင်းစင်ရဲ့လက်ချက်နဲ့ဖမ်းမိထားသူရဲ့ရှိဖြစ်တာကြောင့်သူ့အပေါ်လက်စားရှိလာနိုင်တာကိုတတိပြုရလိမ့်မယ်လို့တတိပေးလိုက်ပါရင်ဒါပေမဲ့မင်းစင်ကတော့ဒါကိုမျောလင့်ထားပြီးသားဖြစ်ပြီးတိတ်ပြီးတော့ခ ्यू မဆိုင်ပါဘူးထမင်းစားဆောင်အထဲမှာဆိုတော့မင်းစင်ကသူ့ရဲ့ဇနီးတေဆုံးမှုကိုလောင်ပြောင်နေခဲ့တဲ့ဗီတာနဲ့နောက်ဆုံးမှတွေ့လဲရပါတယ်ဒါပေမဲ့မင်းစင်ကသူ့ဇနီးကိုတတ်ခဲ့တယ်လို့ပဲမင်းစင်ကလည်းသူ့ရဲ့အကိုဂရီဖင်ကိုတတ်လိုက်ပြီးဖြစ်တဲ့အကြောင်းပြောလိုက်ပါတယ်အချင်းအနေငယ်ကြပြီးရနောက်မင်းစင်အဝတ်ရှော်ရုံမှာအလုံးလုံးနေတော့ရန်တူလူရန်ကတုံးယောက်ကတူစီကိုရှီးကတ်လာပြီးတော့ရိုက်နေကြပါရင်မင်းစင်တရားအတွန်းခံရတော့မဲ့အချင်းစဲစဲမှာဗမ်ရောက်လာခဲ့ပြီးတော့တိုက်ခိုက်မှုတိတ်မကြခင်မှာပဲချက်ချင်းလူစုခွဲတွားစီခဲ့တာကြောင့်မင်းစင်တရားတေလောက်တဲ့ဒဏ်ရာမျိုးမရခဲ့ပါဘူးနောက်တနေ့မှာလူစုရဲ့အပြင်ရောက်နေတော့ဒဏ်ရာတွေတက်တာလာပုံမပေါ်တည်တဲ့မင်းစင်ကထောင်တောင်းတွေကိုစောင့်ကြည့်ရတဲ့ထောင်ဆောင်ဗမ်စီကိုရှီးကတ်လာပါရင်ဗမ်ဟာအရင်ကရဲစုံထောက်တယောက်ဖြစ်ခဲ့ပြီးတော့အထုတ်ခံလက်ရပြီးရနောက်ထောင်ဆောင်ဖြစ်လာသူဖြစ်ပါလေဘန်ကမေဆင်ရဗီတာကိုဒီထောင်အထဲလက်စားရှိမဲ့အစီအစဉ်ကအမားကြီးမားနိုင်တယ်လို့ပြောပြီးဗီတာကဒီထောင်အထဲမှာဆင်တော့အာနာစွိုင်းအရှိဆုံးသူဖြစ်ပါလေဗီတာကဒီထောင်ထဲမှာအတန်မှဆုံးတော့ထောင်တောင်းတွေကိုတတ်ခဲ့ဖူးတာကြောင့်သူတို့အားလုံးကကြောက်ရွံ့လေး
ซาจาบารีดาเดมากาตีเวเนตุยาลุยองเนียวพิเดดริเซลาเนบูการุยอากุญีเนท่าด้วยมามุยพาวกายสีบอยลงงกบาเชตเวนลกไกนิติบารีแบนกาเวตายาคานาคูฮามุยโลพิเนเคปีข้องการมาฮูเดจังตินซาปิโอสุไลติบารีสุลูชินากรอท่าด้วยมุยพาวกายาวเวยสีบอยมาเวตาเทปูอสวันชีเดลุยชีเดจังพิบารียาเนียงจาบียานาวมิเซนท่าเทบาวิลงนิดาเลสวากุติยาโพจูเอกายาลาเควารีดาเบเมมิเซนกาอคุเลตโลท่าเทกาเบตุลุท่าเลลุมีกาตูกะวิตาอภพาตุสิกานิตเซมุยะพอกายาวะยีซีบอยลงงานลงนิเดอจองเปียวซูไลบารีเมซินเนจูเอโดโกตึกมติเดเลสตากะตรุสกาเปียวซูนิราโกจ้าตวาเคบิโดเซนดาซีโกตะเดนปูบารีเอรีนอเมซินตุยะอฉกคันซีเปลี่ยนลาเดคามารอตุกะวอชอคันอะเทไตไคเคเดลูเยนามเอโกแมมี่นิเคบารีตรุกะวิตายะลูเยผิดบิโดไมโครฟิล์มเนอาบิโดผิดบารีเมซินกะยูโยเนตะยาวินเนเลนะอภิบอบิงโกตีซินไนลาออพันตีทาบิโดตุกะตับโบยูเยทาเดลูเยโกเปลี่ยนไตเดเนียมาต้งโบทาทาบารีเมซินาเปลี่ยนเลไตไคเดอะอนีเนนอตะนีมาซินนอแมคโครโกตุยะตะนัดเนเบยายเนสีกาตุยถั่วลွန်ပြီးတော့แมคโครတီဆုံးသွားခဲ့ပါ रे เอรีนอเมซินကတယောက်တည်းဖြစ်သွားတဲ့ flame sea ကိုလာပြီးတော့တတ်လိုက်ပါ रे သူ့ရဲ့ရဲဘော်နေရာမီဆင်ရဲ့လက်အထဲတီကုန်ပြီးဆိုတော့တိသွားတဲ့အခါမှာတော့အာဘီကအချက်ချင်းပဲဗီတာစီကိုတွားကာမီဆင်ကိုတခုခုလှုပ်ဖို့ပြောပါ रे ပထမဆုံးအနေနဲ့ဗီတာကเดฟซลาโกเมซินอาตริปีเฉ็ดตะคู่ปี้ยันซีไคเคบาริเดฟซลากะเมซินโกตุยะอฉုတ်คันเดไตไคโพลูเตียลุ่นไลบาริดาบิเมเมซินกะตุโกโบไทอินดาเนย้ายเนเลียอะเลไตไนเคบาริเอดีนอเมซินโกซินดาอคันเทคอซีเคปีซินดากะเมซินโกเกซายะตะคู่กานลันเคบิเมตุกะตวีตอชิเมชิเบเฉ็ดชิงงินซูบาริเมซินกะตุยะกานลันเฉ็ดโกงินซูราจาตุกะเวโกเมซินอาตออูเทอฉုတ်คันเดมาต้อเป็ดทาโพอะเม็งเปไลบาริเมซินกะตุลูโกอะไนไตไลไนเดอะจองติပြန်တော့ဒက်ဆလာကဗီတာစီကိုတွားပြီးတော့မင်းစင်ကိုချက်ချင်းတတ်လိုက်ရမှာလားလို့မေးပါရီဒါပေမဲ့ဗီတာဟာဒက်ဆလာဖက်ကဘာအမိတ်မှမရသေးတာကြောင့်စောင့်ကြဖို့ပဲပြောပါရီတူးထဲပိတ်လောင်ခံထားရကနေလွတ်လာတဲ့အခါမှာတော့မင်းစင်ကအာဘီကိုလက်စားရှိဖို့လှုပ်ရတွေ့ရထောင်ဖော်ရီကိုအကူအညီတောင်းခံလိုက်ပါရီတယောက်ထဲလမ်းလျှောက်လာတဲ့အာဘီကိုတွေ့ရထောင်ဖော်ရီကခေါ်လျက်ဗီတာစောင့်နေတယ်လို့ပြောလိုက်ပါရီဒါပေမဲ့သူအဲ့ဒီနေရာကိုရောက်တဲ့အခါမှာတော့ဗီတာစောင့်နေတာမဟုတ်ဘဲနဲ့မင်းစင်ကရှိနေခဲ့ပြီးသူကအာဘီမတီမရှင်ရိုက်နေခဲ့ပါရီတွေ့ရလူတော့ဆိုလို့အတက်ခံလိုက်ရတာကြောင့်ဗီတာကငြင်းမနေနိုင်တော့ပဲနဲ့စင်တာစီကိုတွားကမီဆင်ကိုချက်ချင်းတက်ဖို့ခွင့်ပြုချက်သွားတောင်းပါရီဒါပေမဲ့မီဆင်ဟာရဲတပ်ဖွဲ့အထက်အလေးစားခံရဆုံးလူဖြစ်ပြီးတော့ထောင်ထဲသူတည်ဆုံးတွားခဲ့မယ်ဆိုရင်တော့ဒါကစင်တာရဲ့ထောင်မှုအလို့အကင်တစ်ခါကိုပါထိခိုက်စေတာကြောင့်စင်တာကဝီတာတောင်းဆိုချက်ကိုငင်းဆိုခဲ့ပါရီအဲ့ဒီနောက်စင်တာကကြိုဝဲကိန်းနာအမည်နဲ့ဇော်ရအပိုင်းအစလေးတစ်ခုကိုဝီတာအားပေးလိုက်ပြီးတော့မီဆင်ကိုလက်စားရှိမယ်ဆိုရင်တော့ဒီနာမည်ကိုကရိယာတစ်ခုအနေနဲ့အသုံးပြုနိုင်တဲ့အကြောင်းပြောလိုက်ပါရီစင်တာအမေ့ရပြန်နောက်လက်စတာကကြိုဝဲစီကိုဆက်သွယ်လိုက်ပြီးကျိုးဝဲကိုထောင်တွင်းဖျားယောင်းကမီဆင်ပါကိုတတ်ဖို့အကြံအဖန်လုပ်နေကြကြောင်းသတင်းပေးလိုက်ပါရီဒါပေမဲ့ကျိုးဝဲတယောက်ထောင်အထက်ရောက်တဲ့အခါဗီတာနဲ့သူ့ရဲ့လူတွေကစူးစူးရွားရိုက်နှက်ခဲ့ကြပြီးမီဆင်ကဒါကိုမျက်မြင်တွေ့သွားခဲ့ပါရီနောက်တနေ့မှာမီဆင်ဟာစင်တာအခန်းထဲကိုတွားခဲ့ပြီးတော့သူ့ရဲ့ကမ်းလှမ်းချက်ကမီဆင်ဖက်ကနေဘလို့အကျိုးအမြတ်ရမလဲဆိုတော့ကိုမေးပါရီစင်တာကသူ့ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့ရှုံနေခဲ့တဲ့အပြင်လူတွေကိုတတ်ချင်တဲ့အကြောင်းဘာကြောင့်လဲဆိုရင်တော့မီဆင်ဟာရဲအရာရှိတို့ရဲ့စီးမျက်စီးကမ်းတွေကိုလည်းအကောင်းဆုံးနားလည်ထားသူဖြစ်ပြီးတော့တွေးအေးလူတက်သမားဖြစ်တဲ့အကြောင်းဆိုလိုက်ပါရီမီဆင်ကစင်တာကိုတခုတောင်းဆိုလိုက်ပြီးတော့စင်တာကချက်ချင်းသဘောတူပါရီမီဆင်ကဗီတာရဲ့ညာလက်ယုံဘိုကာကိုတက်ဖို့စင်တာစီကအကူအညီတောင်းလိုက်တာဖြစ်ပါရီဒါကိုတိထားတဲ့ခါမှာတော့ဗီတာကစင်တာယုံခန့်အထဲကိုတွားပြီးတော့သူ့မီဆင်ကိုတက်လိုက်တော့မယ်လို့ချိန်ချပါရီဗီတာကသူ့ကိုတိုက်ခိုက်တော့မယ်လို့တိထားတာကြောင့်မီဆင်ကလည်းအဆောင်တယောက်ကိုတိုက်ခိုက်လိုက်ပြီးတယောက်တည်းပိတ်လောင်ခံထားရတဲ့အချုပ်ခန်းစီကိုပို့အောင်ကြံဖန်ကဗီတာကိုစိတ်တိုစေပါရီအဲ့ဒီအခန်းထဲမှာဆိုတော့မီဆင်စီကိုဗမ်ရောက်လာခဲ့ပြီးတော့ကိုကာကွယ်ဖို့ဓာတ်တလဲလာပြီးတော့ပါရီနောက်တနေ့မှစတော့စင်နာကလည်းရောက်လာခဲ့ပြီးသူတို့အပီးယူကိစ္စကိုဆွေးနွေးကြပါရီဒါပေမဲ့မေစင်နာအစကလေးကသူ့ကိုဘာတဘောတူညီချက်မှမလုပ်တော့တဲ့အကြောင်းသူစန္ဒာကိုထပ်မလို့တော့တဲ့အကြောင်းပြောလိုက်ပါရီစင်တာကသူ့ကိုတစ္ဆာဖောက်သွားတဲ့မေစင်ကိုအမျက်ဒေါရထွက်လျက်ထွက်သွားကတခုခုအစီအစဉ်ချနေခဲ့ပါရီနောက်တနေ့မှစတော့စင်တာကမေစင်ကိုနောက်ထောင်တစ်ခုစီလွဲပြောင်းပြီးမှဖြစ်ပြီးတော့ဝီတာကိုလက်စားရှင်လို့မရအောင်လုပ်မယ်လို့ဆိုပါရီအဲ့ဒီပိတ်လောင်ခံအခန်းကနေလွတ်မြောက်လာပြီးတဲ့နောက်စင်တာကသူ့ကိုနောက်ထောင်တစ်ခုကိုလွဲပြောင်းပြီးဖို့လုပ်နေတဲ့ကိစ္စကိုတတင်းရလာခဲ့ပါရီဝီတာစင်တာရုံခတ်အထဲမှာရှိနေတဲ့အကြောင်းသိလျရတဲ့ခါမှာတော့မင်းစင်ကတယောက်တည်းဖြစ်နေတဲ့ဒက်ဆလာစီရှိကပ်ပြီးရိုက်နဲ့တိုက်ခိုက်ခဲ့ပါရီတိတ်မကြခင်ဒက်ဆလာရဲ့လူရဲ့ရောက်လာခဲ့ပြီးတော့မင်းစင်ကိုဝိုင်းပြီးတော့တိုက်ခိုက်ကြပါရီဒါပေမဲ့မင်းစင်ကသူတို့ကိုအေးအေးစီအနိုင်တိုက်ခဲ့ပါရီအဲ့ဒီနောက်မင်းစင်ကဒက်ဆလာကိုထောင်ခေါင်မိုးစီခေါ်တွားပြီးတော့သူ့ကိုခေါင်မိုးထက်ကနေထောင်ဆောက်ဝယ်ရှိနေခဲ့တဲ့အောက်တက်ကိုပစ်ချလိုက်ပြီးနှစ်ဦးစလုံးချက်ချင်းတိသွားခဲ့ပါရီအောက်ဖက်ကထောင်တားတွေဟာဝဲရဲ့တနက်ကိုယူပြီးတော့
ท่าเย่มีนิทามายาวยาคักกงจับไว้ดีเฉยมาวิตากะมีสิ่งกูตั้งแต่เช่นเปลี่ยนไปเมื่อจีสันรวยตัวเขยบิดอแต่ช้าท่องตัดอุกุมันตัวไว้เอรีน่ามีสิ่งกับวิตากูตุยตั้มมาเดลเลดินเน่แต่ใครพูดตัวอาบิไว้มีสิ่งเนี่ยวิตาโร่เปลี่ยนแทนแต่ใครนี่จ้าโร่มาเส้นได้ยาวลาเขยบิดอมีสิ่งเนี่ยประคองกูตั้งแต่เปลี่ยนไปกาเลจ้าตัวสีเขยไว้เอรีน่าเส้นนากะวิตาตุกูเช่นเช่นตั้งนายตุยตั้งนากูวิตาสีเปลี่ยนไปดับเบิ้ลแม่จะเข้ามามีสิ่งก็วิตาโก้บุกากูตั้งพวกกุญแจเข้าหาเส้นดาพี่เด็กจำเปลี่ยนไปวันดักกูจ้าเลยเด็กขมารอวิตาก็เช็ดเช่นดรอทวดว่าเข็บีเส้นดาเอ็ดดูข้างกูย้ายชูไปเลยมีเพียงพอเลี้ยจ้าตัวสิเข้าไปวิตาก็เส้นดาโก้ตัดออกมาเฉยมาลงช่วยสังเวกาตุกูจูซาตาจ้าไปมีสิ่งเดียวเพียงท่าลานในเด็กขาตุจังรู้เลยกูโชว์ในเขี้ยเรตุยกาตุกูลาตะไคจ้าไปดับเบิ้ลแม่ขณะจ้ามาเลสตาก็มีสิ่งกูตั้งในเชิงกาตุก้าเอ็ดตั้งกูรู้เลยกูลู่ไล่ปีท่ามูกูเปลี่ยนลงช่วยอาสาหน่วยกู้ข้าศึกเราคุกคามใต้ข่ายเปียโนวิตาก้าเมื่อสิ้นสิ้นชีกาลาปีนอูตาปีเปียโนแทนใต้ข่ายจาวารีดาวเมวิตาหาเมื่อสิ้นกู้ตัดดอกไม้เฉยมาเมื่อสิ้นหาตุกูแบงก้าปีทาร์เรด้ากู้ทุไลปีดอวิตาเอเลช่างกู้ทุกาน่าสมารอวิตาตีดว่าเขมารีสกาสมาสินอสินดาก้าเมื่อสิ้นกู้ตัดผู้จูซานีบารีดาวเมตุยันลูกสาวเชดีกู้ต้นสกาโมเมย์พิจตัวเอาแบงก้าวุ่นยาพิจสีไลบารีน่าสมาสินดาก้าเลตุลูกสาวเคเดลูตามูเอเนท่ามูยาทุเนลูกแบงควีกอตงบิวปีอุบดีชูพ่อเคทาริจาอเมซีอเปียปีแข่งเลยอาบารีจิชูปีกจาปริดามยาอาลงจีสุอุทุตินชิบายกันยา